Facebook ตรงเนี่ยขาจ้ะเองโหเจ้ามาเยวันนั้นฤดีเยโหพี่ๆวุ้นส่งฤดีเปียนออกมาช่วยดิช่วยนี่เอ่อปုံนี่โพสต์ดิอ้ายอยู่ด้วยอ่ะเลยยินเนี่ยมาตะเกโกเอ่อใส่มะกาวหูโหตรุฤดีสิโลตาโหเปลี่ยนก้าวล่ะ positive กันนี่ negative ဖြစ်တဲ့လူနာတွေကနေလူကောင်းတွေပြတ်ဖြစ်သွားတဲ့လူတွေအများကြီးဖြစ်တဲ့အတွက်ကြောင့်အများကြီးအများကြီးဟိုเปลี่ยนก้าวလာကြတယ်ဗောနော်ဒီလိုเจ้ามาเยวันนั้น ကောင်းနေရှိရတဲ့အတွက်ကြောင့်ကျမတို့ဟိုကျမအနေနဲ့ရောမြန်မာပြည်သူအားလုံးကိုစားကျမတို့ကျေးဇူးမြတ်အချင်းချင်းခါခါတင်ပါတယ်တကယ်ကိုကျေးဇူးအရန်တင်ပါတယ်ဒီလိုကျမရေဝန်ထမ်းတွေသူတို့အသက်ကိုဘယ်လိုပြောမလဲစတဲ့ပြီးတော့ဗောနော်ဒါစတဲ့တွေလို့ပြောလို့ရတယ်ဆိုတော့ဟိုဟန်တို့တာမန်ပြည်သူတွေဆိုရင်အခုဆိုရင်အလုပ်မသွားပဲနေလို့ရတယ်သူတို့တွေဆရာဝန်တွေကျမရေဝန်ထမ်းတွေဆိုတာကသူတို့နားချင
ဒီကဲကိုကျေးဇူးများရတယ်မှာတဲ့အချင်းချင်းခါခါလဲရှိခိုးပါတယ်ကျေးဇူးများရတယ်မှာတဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ဒါကတော့လေတကယ်ကိုလေကျွန်တော်အနေနဲ့မှအမြဲတမ်းကျေးဇူးတင်တယ်နေ့တိုင်းနဲ့မိတာပို့ပေးတယ်ဟိုသူတို့တွေဘင်းတီရံခံလဲဟိုမိတာပို့ပေးနေတယ်တကယ်ကိုသူပဲကျေးဇူးတင်ပါတယ်အဲ့တော့ဒီလိုမျိုးသူတို့တွေကိုကျေးဇူးတင်တဲ့အတွက်ကြောင့်မလို့ကိုယ့်ဘက်ကလည်းလုပ်ပေ
wine view အတူတူနေရင်းနဲ့အာဒီကျမကြီးဝန်ထမ်းတွေကိုခုံပြပါလို့ဒီကနေပြီးတော့တိုက်တွန်းချင်ပါတယ်ခုချိန်ပေါ့နော်ကျွန်တော်အရင် positive လူနာများနေတဲ့အချိန်မှာဥဒရီကိုဟိုတကယ်ကိုအပြင်းပန်းခံပြီးတော့ဆေးကုဝေးနေတဲ့ဆရာဝန်ဆရာဟိုဆရာမတွေပြီးတော့ nurse တွေပေါ့နော်ပြီးတော့ volunteer တွေအကုန်လုံးကိုကျွန်တော်ဒီနေ့ကနေလေးလာပါတယ်လို့ပြောချင်ပါတယ်ပြီးတော့ပထမဆုံးကလည်းကျွန်တော်ဘက်ကတက်နိုင်တဲ့ချင်းလေးပေါ့နော်ကျွန်တော်ဟိုဆရာဝန်တယောက်အကြောင်းဆိုတဲ့ချင်းလေးတွေကျွန်တော်ရေးပူပါတယ်အဲ့တော့အဲ့ချင်းလေးတွေလည်းကျွန်တော်ဂုဏ်ပြုပူပါတယ်အဲ့တော့အခုလည်းထပ်ပြီးတော့ကျွန်တော်ဂုဏ်ပြုပါတယ်ကျွန်တော်ကိုယ်တိုင်လည်းတကယ်လေးလေးလာတယ်အဲ့လိုဒါဟိုတကယ်ကိုနိုင်ငံအတွက်သူရဲကောင်းတွေပါကျေးဇူးများတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်အဖေ့ချင်တာတော့ကျွန်တော်ကဟိုခုဆိုလည်းတော်တော်များများသိပါတယ်ဒီဒီနောက်ဝန်ထမ်းတွေရောနောက်ဒီကူလာပြုတ်တွေရောအများကြီးပဲရှိရဲတကယ်ကျေးဇူးတင်တယ်ဘာဖြစ်ဆိုကိုခုချိန်မှာလူတွေကတော်တော်များကြောက်နေကြတဲ့အချိန်မှာသူတို့ကရှေ့တန်းနေထွက်ပြီးတော့ပြုတ်လို့ဆိုအဲသူများအကျိုးအတွက်ပေါ့နော်တကယ်ကိုလှုပ်ပေးပြီးတော့သူတို့ကိုသူတို့တော့မှာပဲဟိုသူတို့ကြမ်းမာရေးတော်မငင်းညာနိုင်မလှုပ်ပေးရတော့လည်းတကယ်ကိုချေကမိမိညာချက်တောင်းနေတယ်လေကျေးဇူးတင်တယ်ပြည်သူတောင်းနေတယ်လေအရင်ကျေးဇူးတင်ပါတယ်ဒီနောက်ပိုင်းဆိုချင်ချေတို့ခုနောက်ပိုင်းကြည်လာတော့ပေါ့နော်အဲ့လိုမျိုးလေးပေါ့အဲချေတို့ဒီပြည်သူတွေနဲ့ဒီစင်နာဝန်အနေနဲ့နည်းနည်း harmless ဖြစ်တယ်ပေါ့အရင် appreciate လုပ်တယ်ဆိုတော့တော်တော်များများလေးအဲ့လိုမျိုးလေးဖြစ်တဲ့အတွက်ကြောင့်မလို့လဲဝမ်းသာပါတယ်အားလုံးလည်းကျမ်းမာပါစေလို့ချင်ပြဆုတောင်းလိုက်ပါတယ်ခေါ့